ပါရှင်ညီမနာမည်ကတော့ဝိုင်းဒန်ဒါရီရှွေမင်းဖြစ်ပါတယ်ရှင်ဒီနေ့တော့ဝိုင်းတချင်းအစ်တစ်ကလေးအတွက်တည်တံ့သားမျိုးစစ်ကိုရောက်ရှိနေပါတယ်ရှင်ဒီချင်းတစ်ကလေးရဲ့နာမည်ကတော့ငါရဲ့မဖြစ်ပြီးတော့ဒီချင်းတစ်ကလေးကိုတေးစရာစောထက် NUAC ရာနေစပ်ပြီးထားပါဒီချင်းတစ်ကလေးကိုမကြခင်မှာတေးသံတာအပလီကေးရှင်းမှာတင်ဆက်တော့မှာပါတေးသံတာမျိုးစစ်အပလီကေးရှင်းဆိုတာကတော့မြန်မာနိုင်ငံမှာရှိတဲ့တေးသံရှင်ပေါင်းများစွာရဲ့တေးသချင်းအသစ်ဆက်ဆက်တွေကိုပထမဦးဆုံးအက်ကလူးစစ်ဆောင်းအနေနဲ့နားထောင်ရမယ့်အပလီကေးရှင်းဖြစ်ပါတယ်ရှင်ဒါကြောင့်မလို့တေးသံတာအပလီကေးရှင်းကိုဒေါင်းလုဒ်လုပ်မမေ့ပါနဲ့နော်အားလုံးပဲတေးသံတာမှာရှင